အားလုံးပဲမင်္ဂလာပါရှင်အခုညီမမိတ်ဆက်ပေးမယ့်ဘိန်းလေးကတော့ထိုင်းမို့ပတ္တရာဘိန်းလေးပဲဖြစ်ပါတယ်ရှင်ဆိုင်ကယ်မှာဆိုလို့ရှိရင်အဓိကအကျဆုံးအပိုင်းကတော့အင်ဂျင်ပိုင်းပေါ့နော်အခုဒီဘိန်းလေးမှာဆိုလို့ရှိရင်အင်ဂျင်ကိုဟောင်းကျွဲအင်ဂျင်ကိုအသုံးပြုပေးထားတယ်ကာဘရိုက်တာမှာဆိုလို့ရှိရင်လည်းဂျပန်ကာဘရိုက်တာကိုအသုံးပြုပေးထားဖြစ်တဲ့အတွက်ကြောင့်အရေတွဲပုံမကောင်းမွန်ပြီးရေရှည်အသုံးပြုဖို့အတွက်ဆိုပို့ပြီးတော့စင်ပြေတင့်တော်တဲ့ဘိန်းလေးပဲဖြစ်ပါတယ်ရှင်ဘရိတ်ပိုင်းမှာဆိုလို့ရှိရင်လည်း shade break ကိုပုံမှန်ဘိန်းတွေဆိုလို့ရှိရင်3.5 mm ကိုအသုံးပြုပေးတာဖြစ်ပါတယ်ပေါ့နော်အခုဒီဘိန်းလေးမှာဆိုလို့ရှိရင်တော့4 mm ကိုအသုံးပြုပေးထားတယ်နောက်ဘိန်းမှာဆိုလို့ရှိရင်လည်းပုံမှန်17 mm ကိုအသုံးပြုပေးထားတာပေါ့နော်အခုဒီဘိန်းလေးကကြတော့13 mm ကိုအသုံးပြုပေးထားဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ကောင်းမွန်တယ် shape break base တင်မှာဆိုလို့ရှိရင်လည်းပုံမှန်ဘိန်းတွေကအလုံးသိန်းနှလုံးကိုအသုံးပြုတာပေါ့နော်အခုဒီပတ္တရာဘိန်းလေးမှာဆိုလို့ရှိရင်အကြီးတစ်လုံးကိုပဲအစားထိုးအသုံးပြုပေးထားဖြစ်တဲ့အတွက်ကြောင့်မို့လို့ break အုပ်တဲ့နေရာမှာရှော့ရတာမျိုးမဖြစ်ဘူးအုပ်လိုက်တာနဲ့ချက်ချင်းရက်တန့်သွားမယ်လုံးဝတိကျမှုရှိမယ်ပေါ့နော်နောက်ဖောက်မှာဆိုလို့ရှိရင်လည်းစပရင်အကြီးအထူကိုအသုံးပြုပေးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့စီးရတာပိုပြီးညံ့ညံ့မှုရှိမယ်ရေရှည်လည်းခံမယ်ပေါ့နော်ရှေ့မှန်တိုင်းမှာဆိုလို့ရှိရင်လည်းပုံမှန်ဘိန်းတွေဆိုလို့ရှိရင်တန်ကိုအရေးကြိုပြီးတော့ပုံဖော်ထားတာပေါ့နော်အခုဒီဘိန်းလေးကကြတော့တန်စိမ်းပေါ်မှာပုံဖော်ထွန်းထူထားဖြစ်တဲ့အတွက်ကြောင့်ပို့ပြီးတော့ခိုင်ခန့်မှုရှိရဲလုံးဝမကျိုးလွယ်ပါဘူးရှင်ဝါယာကြိုးပိုင်းမှာဆိုလို့ရှိရင်လည်းအပူခံဝါယာကြိုးကိုအသုံးပြုပေးထားတဲ့အတွက်ကြောင့်အလွယ်တကူမပေါက်ပြဲလွယ်ပါဘူးကာဘရိုက်တာကိုသွားတဲ့စီပိုက်ကိုလည်းနှစ်ထပ်အသုံးပြုပေးထားဖြစ်တဲ့အတွက်ကြောင့်မို့လို့မာရခြင်းလုံးဝမရှိပါဘူးရှင်ရှစ်မီးကိုလည်း LED မီးကိုသုံးထားတာဖြစ်တဲ့အတွက်ကြောင့်ပုံမှန်မီးတွေထက်ပိုပြီးတော့လင်းဆွဲအားကောင်းမယ်CDI ကိုလည်း digital CDI ကိုသုံးထားတာဖြစ်တဲ့အတွက်ကြောင့်မီလိုက်မမှန်ပါတွေလုံးဝစိတ်ပူစရာမလိုဘူးပေါ့နော်ဒီစေးသားပိုင်းမှာဆိုလို့ရှိရင်လည်း UV စေးသားကိုသုံးထားတာဖြစ်တဲ့အတွက်ကြောင့်နေပူဒဏ်ကြောင့်မို့ဖြစ်တဲ့ဒီဆေးရောင်လွင့်သွားတာတို့အယောင်ပြဲသွားတာတို့အယောင်မိန်သွားတာတို့လုံးဝမရှိဘူးပေါ့နော်စိတ်ပူစရာမလိုပါဘူးဖိနိုင်ကိုမိုင်းမှာဆိုလို့ရှိရင်လည်းဖော့တာအကောင်ကိုသုံးထားတာဖြစ်တဲ့အတွက်ကြောင့်ထိုင်ရတာညဉ့်ညံမှုရှိမယ်စီးရတာအဆင်ပြေမယ်ပေါ့နော်ဒီကုရှင်ပိုင်းမှာဆိုလို့ရှိရင်လည်းညီမတို့ဒီလေဒါသားအစ်စ်ကိုအသုံးပြုပြီးတော့ချုပ်လုပ်ထားတာဖြစ်တဲ့အတွက်ကြောင့်အလွယ်တကူပေါက်ပြဲမှာတွေလုံးဝစိတ်ပူစရာမလိုပါဘူးအခုညီမပြောပြပေးခဲ့တဲ့အကြောင်းအရာလေးတွေကတော့ဒီထိုင်းမို့ပတ္တရာဘိန်းလေးရဲ့အဓိကအားသာချက်လေးတွေပေါ့နော်ညီမတို့ဘိန်းကိုလည်းလာရောက်ဝယ်အားပေးဖို့ဖိတ်ခေါ်လိုက်ပါတယ်ရှင်